ベビリーメイデブラ。만만하게 미워 싸우네야. 나 불구하고 폭발로 애 망하소. 베빌리 애야 애 알로 애 맵혀. 애 변진네. 베빌리 아빠 파일라 내 옆에 시대래 변신 내비라. 변신미. 애야 베빌리 애 알로 하네. 여태 많이 양성 크네. 베빌리 카울에 로하네. 애 변진으로 니네 아빠하고 지대타래. 아무 짐이 다 야우 베빌리에 또래야 고고 마마래 소 인디안 괴미 시대 앞에 페페미미요네 마사도에 놓고 괴미 시대 들이 많이 시대 대초래 미다존에 대고 해도 비아지 니니야라 대초에 소로신 대야 우브리 야 아무이 펴스는 다리 바당 시대 맘마나 더미 스가 피피비오 바 아무이 뺏대 소라 바레 맘마나 더미 아무이 뺏대 소라 앵고 변나 괴미 삐우부 베빌리오 메미야 멍보리 삐다로 묘 멍웨 쥐다로 묘리래 바마 럭 못삐 더우 루 뼈라 알로소 베빌리아 모니 마베 다 봐, 베빌리에. 또래야 고고 마마에 랭 우차라 베, 베빌리로 묘. 우, 포와 당 파티 랭 우래 테마. 우포와래 아무이 피아카야나 하우데, 베빌리에. 우, 포와, 아무이 피아카야래. 우, 포와의 엄마, 안티 와와가래. 미다수네 쾌비니니 야라, 베빌리에. 아이, 안티 와와마가 두의 엄유다, 우친네 땅네 야래 시디래. 디디, 와와가 또래 우따티시시네. 루저지오 타이포 소비어 카자라 윈진 베메 우우치카로 짜오네요 카자 메이마예 메또바네 소비 따니야 보 아이메 디디 와와 세션니 삐에비에 따지오 코비 또레오 따이비냐에 따뜨메 소비 에야 트웻도라 베비리에 우우치네 따네리아 에이마 쟈니케야 보 아이마 따네리아 메메오 런네 메메오 런네 소비 냐라이 냐라이 고니로라 아이메 우우치카레 따네리오 ညာတိုင်းချော်ရတာပေါ့မမေကလူစိုးကြီးကိုမောင်းထုတ်ဖို့ဝမ်းထောက်မဖြစ်အောင်ပါဝါလေးတွားယူရတာအဲအကြောင်းမလို့တသက်ကုန်ယူရမယ်ဆိုပြီးညာတိုင်းပြောနေရပေါ့အဲ့ခါကျမှတားငယ်လေးကမငိုဝဲနေတာအဲ့လိုမျိုးမိသားစုတစ်ခွက်တည်းပြနေနေပြီးတော့ခါကျတော့ဘေဘီလေးရဲ့အနာဂတ်တွေအတွက်သူရဲ့ကောင်းတွေကစူးစမ်းနေရတာဘေဘီလေးရဲ့ဦးဖိုးကကြတော့လေဦးရဲ့ဖေဖေနဲ့မမေနဲ့ကအမွေဖြတ်လိုက်တာဘာလို့ဆိုတော့ဦးဖိုးကတော်တဲ့ကိုထပ်သွားမယ်လို့တော့မမေနဲ့ဖေဖေနဲ့ကအရန်ကိုစိတ်ပူနေရလေအားကြောင့်မလို့သူတို့သားလေးကိုမတွားရဘူးဆိုပြီးတားတာပေါ့ဒါပေမဲ့ဦးဖိုးကလည်းလူစိုးတွေကိုတိုက်ထုတ်ရမယ်ဆိုပြီးအိမ်ကနေပြီးတော့ခိုးထွက်လာတာတောထဲမှာတိုင်းပညာတွေတင်နေတော့ဦးဖိုးကတော့ဖုန်းလေးလည်းမသုံးရဘူးလေဘေဘီလေးရဲ့အားကြောင့်မလို့ line ပေါ်မှာဘာတွေဖြစ်ပျက်နေလဲဆိုတာဘာမှမသိဘူးသူတို့တိုင်းပညာတွေတင်ပြီးတော့လူစိုးတွေကိုတိုက်ထုတ်နိုင်လောက်တဲ့အချိန်ရောက်ပြီးဆိုခါကျမှဖုန်းပြန်သုံးရတာဘေဘီလေးရဲ့ဖုန်းပြန်သုံးခွင့်ရတဲ့နေ့မှာပဲဦးဖိုးကသူ့ကိုအမွေဖြတ်အိမ်ကကြီးညာထားတယ်ဆိုတာသိသွားတော့တာတိတိချင်းမှာပဲဦးဖိုးကတညာလုံးငိုနေရတာပါပဲเออโอ้พ่อว่าตนาบ่าแหละโอ้อ้วนเปเป้เนี่ยแม่ๆอ่ะบ่ารู้อะหล่อหล่อว่าแหละโอ้อ้วนเบบี้เลี้ยงโอเคโหลูซูยโอ้ไฟโหจู้ซ้าเนี่ยเลยအဲ့ဒါကတော့အကြောင်းမျိုးရှိတယ်ဘေဘီလေးရဲ့တချို့လူကြီးတွေကကြလဲအမှန်တရားပဲရရဲတဲ့တတိမရှိကြအောင်ကိုပေးခင်ပြီးရောဆိုပြီးတကူကောင်းဆန်တတ်ကြတယ်တချို့ကြလဲလူစိုးကြီးတွေကအကြက်ကိုင်းအသက်ကိုချိန်ချောက်တာမျိုးတွေရှိတယ်ဘေဘီလေးရဲ့ဒီလိုအခက်အခဲတွေကြားတဲ့တွေကရင်ခွဲခံဒုက္ခခံပြီးလူစိုးကြီးတွေကိုတိုက်ထုတ်ခဲ့ရတာဒီလိုနဲ့အမွေဖြတ်ခံရတဲ့ဦးဖိုးကလည်းတညာလုံးငုံနေရနေနောက်နေ့ကျလူစိုးကြီးတွေနဲ့တိုက်ခိုက်ဖို့ဖြစ်လာပါရောလူစိုးကြီးတွေကိုတွားပြီးချမယ်ဆိုပြီးဦးဖိုးကတော့အဖွဲရရှေ့ဆုံးကနေတွားတော့တာပေါ့ဦးဖိုးကလည်းအိမ်ကိုလွမ်းနေရနေပဲလိုက်တွားရတော့တာပေါ့တိုက်ပွဲရဲ့ရှေ့ဆုံးကိုအဲ့မှာဦးဖိုးကရဲ့တငယ်ချင်းတွေကဦးဖိုးကိုတနာလို့ဆိုပြီးတော့ခါကြတော့ညစာကိုရရန်တစ်ထုပ်လုံးကျွေးတာတဲ့ညစာလည်းလည်းမဆရလားတနာတယ်ဆိုချစ်တယ်ဆိုအဲ့ဆိုပြီးသားဟော့ပေါ့လည်းမကျွေးဘူးအေးဘေဘီလေးရဲ့ဦးတို့ကတောထဲမှာလူစိုးကြီးတွေကိုမောင်းထုတ်နေရတာလေအဲ့လိုအချိန်တွေဆိုရရန်တထုပ်ကို9ယောက်လောက်ချွေတားပြီးစားရတာခုကဦးဖိုးကကိုချစ်လွန်းလို့သာတယောက်ထပ်တထုပ်ကျွေးလိုက်တာအဲ့လိုကျွေးဖို့အတွက်ကျန်တဲ့သူတွေကရှော့ပြီးစားလိုက်ရတာဘေဘီလေးရဲ့အော်ဦးတို့တနာပါရနော်အဲ့ညကလူစိုးကြီးကိုမောင်းထုတ်လိုက်ကြော်လိုက်မောင်းထုတ်လိုက်နိုင်တာပေါ့ဘေဘီလေးရဲ့ဦးဖိုးကတော့လည်းအနိုင်နေရပြီးတော့ခါကြတော့ပျော့ပျော့ရွှင်ရွှင်ပြန်လာကြတာဦးဖိုးကတော့ပြန်လာရဲ့လမ်းတစ်လျှောက်မှာလေပြည်သူတွေကအယံဝန်တာလုံးလို့ဆိုပြီးတချင်းနေဆိုမုံနေပေးဝေပြီးတော့ကြိုးဆိုကြတာဟဲ့ပျော်စရာဘေဘီလေးလို့အဲ့လိုကြိုးချင်လိုက်တာဦးဖိုးကနဲ့လည်းတွေးချင်လိုက်တာမပူနဲ့ဘေဘီလေးရေနောက်ထပ်အနိုင်ရမယ့်ပွဲတွေကအများကြီးအများကြီးရှိသေးတယ်ဘေဘီလေးရဲ့အဲ့ခါကျရင်လေမမနဲ့သမီးနဲ့တူတူသွားကြိုကြမယ်နော်ဟဲ့တူတူသွားကြမယ်မမနဲ့သမီး
နောက်ပြီးလေဦးဦးဖိုးဝါကိုဘေဘီလေးကပြောပြချင်တာရှိတယ်မဲဘာပြောပြချင်လို့လဲဘေဘီလေးရဲ့ဘေဘီလေးရဲ့ဦးဦးအဖြစ်နဲ့ဦးဦးဖိုးဝါကိုမွေးစားမယ်ဘေဘီလေးရောအိမ်မှာလာနေပါလို့ပြောလိုက်မယ်အမလေးချစ်စရာကောင်းလိုက်တာဘေဘီလေးကဦးဖိုးကအမွေဖြတ်ခံရတာကိုဘေဘီလေးကတွေးပြီးစိတ်မကောင်းဖြစ်နေရလားဒါပေမဲ့လေစိတ်မပူနဲ့ဘေဘီလေးရဲ့ဘေဘီလေးလိုပဲဦးဖိုးကကိုပြည်သူတွေအကုန်လုံးကဝိုင်းပြီးချစ်ကြတာမွေးစားခြင်းနဲ့အကြောင်းတွေလည်းပြောကြတာအကုန်လုံးကလည်းအိမ်မှာလာဖို့ဖိတ်ခေါ်နေကြတာဘေဘီလေးရဲ့အမှန်တရားရဲ့သူရဲ့ကောင်းတွေဆိုတာဘယ်ချိန်ဘယ်နေရာမှာပဲဖြစ်ဖြစ်ချစ်သူခင်သူပေါ်တယ်ဘေဘီလေးရဲ့ဘေဘီလေးလည်းကြီးလာရင်အမှန်တရားဘက်ကိုပဲရမယ်အိမ်လွမ်းလို့ဆိုပြီးတော့လည်းမငိုတော့ဘူးမနေ့ဖြန်အိမ်ပြန်ရောက်ရင်မမေကိုလည်းပြောပြပြီးတော့ဥဥဖွားကိုမုတ်တေဝေပို့ခိုင်းတော့မယ်ဟုတ်ပါပြီရှင်ကဲညာလည်းနေပြီဘေဘီလေးလည်းအိတ်တော့နော်နောက်ပြီးအိမ်ုံလွမ်းလို့ဆိုပြီးလည်းငိုမနေနဲ့တော့နော်နောက်ပတ်ကျမှမမနဲ့တမီနောက်တယောက်ကဘေဘီလေးကိုပုံမြင်တပုတ်ထပ်လာပြောပြလိမ့်မယ်โอเค good night မမနဲ့တမီ good night ဘေဘီလေးရယ်